တချို့လူတွေကပြောကြတယ်ဗျ။အားနေနေလို့ယောက်ျားလေးတွေကဒီဆောက်ဂိမ်းပဲစောနေတာတဲ့။တကယ်တော့မဟုတ်ပါဘူးဗျာ။အဲ့လိုဂိမ်းစောတဲ့ယောက်ျားလေးတွေတော်တော်များများသူတို့ရဲ့နာကျင်မှုတွေကိုအဲ့ဂိမ်းထဲမှာပဲဖြေဖြောက်နေတာဗျာ။ပြောပြရင်လည်းခင်ဗျားတို့သိလာတယ်မဟုတ်ပါဘူးဗျာ။